ဖန်စီတရားဆွဲဆိုခံထားရတဲ့ရန်နာပုံတက္ကသိုလ်ကျောင်းသားများပြန်လွတ်ပေးရေးအတွက်ကျောင်းမောင်30ကျော်မှကျောင်းသားကိုယ်စားလှယ်တွေကဇန်နဝါရီလ17ရက်နေ့ကဆန္ဒပြတောင်းဆိုမှုပြုလုပ်ခဲ့တယ်လို့သိရပါတယ်။ နိုင်ငံတော်အကြီးအကဲပြည့်စုံမှုပုံမှန်905ခါဝေးအပါအဝင်ပုံမှန်5ခုဖြစ်ဖန်စီပြီးတရားဆွဲဆိုခံထားရတဲ့ရန်နာပုံတက္ကသိုလ်ကျောင်းသားတွေကိုအမရပူရာမြို့နယ်တရားရုံးမှာဇန်နဝါရီလ17ရက်ကစတင်ရုံးထုံးခဲ့ချိန်မှာတက္ကသိုလ်ကောလိပ်ပေါင်း30ကျော်မှကျောင်းသားကိုယ်စားလှယ်များကလာရောက်ဝန်းရံခဲ့ပါတယ်။ အဲ့ဒီနောက်ဖန်စီခန်ကျောင်းသားများပြန်လွတ်ပေးရတဲ့အတွက်မန္တလေးမြို့ချမ်းမြသာစီမြို့နယ်အာဇာနည်ဘေးမှာစတင်ထွက်ခွာပြီးရှစ်ဆက်လေးလမ်းအတိုင်းလမ်းလျှောက်လာခဲ့ကမဟာမုဏိဖရာကြီးတို့ခြိတက်ခဲ့တယ်လို့သိရပါတယ်။ဆန္ဒပြတဲ့လမ်းတစ်လျှောက်မှာကျောင်းသားများဖန်စီခံရတာနဲ့ပတ်သက်ပြီးရှင်းလင်းပြောကြားတာကျောင်းသားများအနေဖြင့်မိမိတို့ဆန္ဒပြရတဲ့အကြောင်းအရာတွေကိုရှင်းလင်းတာဖန်စီခန်ကျ
တိုင်းအစိုးရအဖွဲ့ရဲ့စာပနအခမ်းအနားပုံစံပြုလုပ်ပြီးဆန္ဒပြခဲ့တဲ့ရန်နာဘုံတက္ကသိုလ်ကျောင်းသား3ဦးအပါအဝင်ဖမ်းဆီးခံကျောင်းသားများပြန်လွှတ်ပေးရင်တောက်ဆိုခဲ့တဲ့ကျောင်းသားများကိုပါထပ်မံဖမ်းဆီးခဲ့ပြီးနိုင်ငံတော်အကြီးအကဲပြည်စီမှုပါသောပုံမှန်5ခုဖြင့်အမှုဖွင့်ဖမ်းဆီးထားတာဖြစ်တယ်လို့သိရပါတယ်ဖန်စီခံရတဲ့ကျောင်းသားများမှာရတနာပုံတက္ကသိုလ်ကျောင်းသားများတမကမဘာကတာမဥက္ကဋ္ဌကျော်တိဟရေကျော်ရဲမျိုးဆွေရဲမေထွန်းကိုမျိုးချစ်စော်ကိုရဲလင်းအောင်ကိုဖုံးမြင့်ကျော်ကိုနေဝင်းကျော်တို့ဖြစ်ပါတယ်ကျောင်းလုံးချုပ်ရေးတိုးမြင့်ပေးရန်အတွက်ရတနာပုံတက္ကသိုလ်ကျောင်းသားများက၄ချိန်တိတိဆန္ဒပြတောင်းဆိုခဲ့တယ်လို့သိရပါတယ်